ဟာမြို့မင်းကြွလာတာပဲဟိုအရေးကြီးကိစ္စရှိလို့ဟုတ်တယ် SIB တို့ကတ်ထဲမှာရောက်နေတဲ့သဘုံအောင်ရွှေနဲ့တွေ့ကျင်လို့ကြုတ်လာခဲ့တာရတော့မြို့မင်းကြွပါမယ်သဘုံအောင်ရွှေမင်းတို့မြို့ကတွေ့ကျင်လို့တယ်ပြည်သူတွေရဲ့မျက်ရည်ကိုတောက်ပြီးတော့အသားတွေကလောက်ထွက်တဲ့ကောင်တွေကျုပ်စကားပြောချင်သဘုံအောင်ရွှေမင်းစကားကိုစင်ကြီးပြောစမ်းတင်ရမှာကြောက်လို့သွေးယူသွေးတန်းနဲ့ပြောနေတာအေးငါလည်းကြိုးမိတ်ပေးထားတဲ့လူကိုနောက်ဆုံးလာတွေ့တာကွာမင်းမသေးခင်ပြည်သူတွေကိုမင်းလိုမပိုက်ဖို့နောက်ဆုံးစကားပြောပေးဖို့လာပြောတာကွာကျုပ်သွေးမနေဘူးမျိုးကျုပ်တို့တိုင်းပြည်လွတ်လပ်ရေးရဖို့အတွက်ကျုပ်ရဲ့အသက်ကိုတတိပြီးသားဒီမှာမျိုးခမည်းသားပြည်သူတွေရဲ့လက်ချက်နဲ့အသေးဆုံးနဲ့မသေးပါသေးနဲ့လို့ဆုတောင်းထားလိုက်ပါမင်းငါလို့ရင်သေတော့မယ်SIB သဘုံကောင်ကတော့ကျုပ်စေတနာကိုနားမလည်ဘူးဖြစ်နေတယ် SIB နဲ့ပဲမှားခဲ့တော့မယ်မင်းရွှေမြို့မယ်တာဝန်ကျေစရပါမယ်တခြားမဟုတ်ဘူးဗျဒီသဘုံကောင်ကကျင်းသေးတိမ်မိတ်ကြမယ်သူမို့လို့အထုပ်ကြီးဆိုင်ဘူးဒီကောင်တွေကမီးကြိုးမောင်းပြက်တနက်နဲ့ကျုပ်တို့နေမဝင်အင်ပါယာကြီးကိုအန်တုဖို့ကြိုးစားနေကြတယ်လူတွေလက်နက်ကအဓိကမဟုတ်ဘူးဗျစိတ်ဓာတ်ကအဓိကကျုပ်တို့ရဲ့မျိုးချစ်စိတ်တွေနဲ့ခမည်းတော်ရဲ့နေမဝင်အင်ပါယာကြီးကိုအပြုတ်တိုက်ကြမယ်မိခွာSIB ဒီကောင်နဲ့ဝေးဝေးမှာသွားပြောမှဖြစ်မယ်လာကြဒီသဘုံကောင်ကအမှုကြီးတော့မျိုးခတ်ကိုပိုးမှဖြစ်မယ်အားလုံးစီစဉ်ပြီးရင် SIB ကိုအကြောင်းကြားမယ် SIB ကပဲမျိုးခတ်ကိုပို့ပေးဗျာစိတ်ချမြို့မယ်ဒီသဘုံကောင်ကိုတင်မပေးခင်အချိန်ထိကျွန်တော်မျိုးထူးထူးဆိုင်ပါမယ်ကောင်းတယ်ဟဲ့ယောက်ျားကြီးမင်းကဘယ်သွားပြီဘာကြီးလုံတာဟမ်ကိုအောင်ရွှေဖမ်းခံရတော့မကျင်နဲ့လို့တကြီးတပည့်တွေကိုပညာပေးကျုံမထင်မပဲဟိုရမ်းမြဖြစ်ခဲ့တယ်ဗျမန်းငွေကြီးရဲ့နိုင်ရတော့ကျုံမသိလိုက်ဘူးဗျဒီကောင်တွေလက်စားချစ်ပဲလို့ကိုဒီကိုဟန်နဲ့စူးစမ်းခဲ့တော့မအောင်မြင်ခဲ့လို့ကိုအောင်ဖေးရှိတဲ့စကားကိုကျုပ်ကူလိုက်လာခဲ့တာဗျကျုပ်လေဟိုကိုအောင်ဖေးနဲ့လက်တွဲပြီးတော့တိုက်ပွဲဝင်သွားမယ်လို့ဆုံးဖြတ်ထားပါတယ်ဗျမင်းဆုံးဖြတ်ချက်မှန်တယ်ချာရဲ့ငါတို့ရွာမှာနေတဲ့အန်နီရယ်တွေကြားထဲမှာနေရမှာအခုလိုနေချက်ဆန့်ကျင်လှုပ်ရင်းနဲ့တည်သွားတာမှမြတ်ပါသေးတယ်ကွာကျုပ်လည်းဆုံးဖြတ်ချက်ချထားပါတယ်ဗျတွားလေသူအမငွေကြီးနဲ့အေးတီတို့အတွက်ဒီနေချက်တွေကိုလက်တော့ပြန်မယ်လို့ကျုပ်ဆုံးဖြတ်ချက်ချထားတယ်ဗျအခုလို့ဆိုရောက်ပါကြီးလဲတော်တော်တော့ကများနေပါဗျဒီเจ้าတွေကိုပြတ်တွေးတယ်ရှင်နဲ့ပချိလို့ပါဗျဂျာရသွားလေသူတွေကိုနောက်ဆန်တင်အောင်မပြောပါနဲ့တော့တစားစီဖြစ်နေငါအတဲ့နှလုံးတော်ငါမနဲ့တီညောင်လုပ်နေရတာအခုချိန်ငါတို့အလုပ်တင်ဆိုတာပလိတ်ဒီလက်ထက်မှာရောက်နေတဲ့အကွေးကိုအောင်ရှိကိုသွားကဲထုတ်ဖို့ပဲကွာဒီကောင်နေဘိုးအောင်ရှိကိုနှိပ်ဆက်မှာကျင်းသေးတယ်ဘယ်အချိန်ကြီးရောက်နေပြီလဲဆိုတော့မှန်ခက်နေပြီဗျာကျုပ်ထောက်တော်လွတ်ထားပါတယ်ဗျာသူတို့စီကသတင်းထူးပြီဆိုတာနဲ့ကျုပ်စလှုပ်ရှားမယ်အကွေးကိုအောင်ရှိကကျုပ်ရဲ့အကိုတယောက်ဖြစ်တယ်လို့နေချက်ဆန့်ကျင်ကိုတော်လန်နေတဲ့တော်လိုင်းသမားတယောက်လည်းဖြစ်တယ်။အဲ့ဒီအတွက်ကြောင့်ပလိတ်တွေလွယ်လွယ်နဲ့တော့ကျုပ်ဘာမှလုပ်ခွင့်ပေးမှာမဟုတ်ပါဘူး။မြင်မြင်လို့ပါကိုအောင်ဖေဟာကျုပ်ရောက်ပါကြီးအတွက်စိုးရင်လာပြီဗျ။စိတ်ချပါကြရဲ့။ကျုပ်လည်းခံရုံနဲ့သတင်းရပြီဆိုတာနဲ့စပြီးတော့လှုပ်ရှားမှာပါ။အခုမင်းလည်းငါတို့စခန်းအောင်ရောက်လာပြီ။ငါတို့ရဲဘော်ဖြစ်သွားပြီဆိုတော့လိုအပ်တာတွေကိုမင်းလေ့လာကွာ။ကျန်တာတွေတော့သူတို့တွေသင်ပေးလိမ့်မယ်ဟုတ်ပြီလား။အောင်ရှိမင်းကိုဆရာတော်ဖျားတွေ့ကျင်လို့လေမှန်လားပါဗျာတပည့်တော်ဒီတီအောင်လာတွေ့ရတာဗျာတပည့်တော်လည်းဆရာတော်ဖျားကိုတတိယနေရပါတကားတဲ့တင်းကိုကြားလို့ဖုံဖုံကြွလာတာဘလို့မှခွင့်မသားတော့စိတ်ကိုတည်ငြိမ်အောင်ထားပါတကားဘာမှဆွဲလန်းမထားပါနဲ့တကားအတွက်ဖုံဖုံတို့တမျိုးသားလုံးဂုံယူနေကြမှာပါဟုတ်ပါတယ်ဘောင်းရှိရဘောင်းရှိရကျုပ်တို့တမျိုးသားလုံးအတွက်သူရဲကောင်းပါတိုင်းပြည်နဲ့လူမျိုးအတွက်တာဝန်ကျေပါတယ်ဗျလူကိုခွေးရိုက်ခံရတော့ခံမင်းမိတယ်ဗျဒီလိုပါပဲကပြကြီးရယ်ကံအောင်ပဲပုံချရတော့မှာပေါ့ဆရာတော်တို့ရောက်လာတာအချိန်မီလေးပါပဲဗျာ
တပည့်တော်ကိုသူတို့တွေဒီရက်ပိုင်းမှာမြို့ကပ်ကိုပို့ပြီးတော့ကျိုးမိတ်ပေးကြတော့ အများကျိုးတဲ့တဲဖို့နေတဲ့လူမလို့ဒင်းတို့ကလူကိုပဲအပြစ်ပေးလို့ရမှာပါတကားရှင်မငယ်အစ်စ်ကနေထင်းဖြည့်ကြပြီမဲ့ငါတို့ကိုတက်တက်လုံးချုပ်ကင်လို့မရပါဘူးတကား ဟုတ်ပါတယ်ဘောင်းရွှေလူသေးပေမဲ့နာမည်ကတော့ကဘာစီလေးရှိနေမှာကျုပ်တို့လည်းဒီတိုင်းကြည့်မနေပါဘူးဗျ ကျုပ်ဒီလောက်ကိုစလုပ်ထဲဟိုဟာရာရာကိုဆွန့်လွတ်ထားပြီးသားပါကဗျာကြီးတိုင်းပြည်လွတ်လပ်ရေးရဖို့အတွက်ကျုပ်တိုက်ပွဲဆက်ပြီးမဝင်နိုင်လို့စိတ်မကောင်းဖြစ်ရင်ကလွယ်ရင်ကျုပ်သေဖို့အတွက်နည်းနည်းလေးမှမကြောက်ဘူးကဗျာကြီး မွန်မြတ်ဆုံးစိတ်ဓာတ်ပါပဲတကားအောင်ရွှေတကားကိုလူငယ်တွေကအားကြအတူယူကြမှာပါ အရှင်ဗျာကျုံရင်ညီလေးအောင်ဖေနဲ့ရဲဘော်တွေကိုပြောပြပါဗျာတပည့်တော်တာဝန်မကြေခဲ့တဲ့လွတ်လပ်ရေးရဖို့အတွက်ဆက်ပြီးတိုက်ပွဲဝင်ပေးကြပါလို့ အောင်ရွှေမင်းစကားတွေတိတ်တွန်လာပြီနော်မင်းဘောင်းမကြော်နဲ့စတော့ဗျာတပည့်တော်တောင်းဝင်ရမို့လို့ခွင့်လို့ပါဗျာဒီလောက်ပဲတွေးခွင့်ပေးနေမှာ တော်တော်ပေါင်းကျမ်းမှချမ်းသာကြပါဒီဘေးစကားတရင်ဘေးပဲထောက်တော့ရောက်တော့ဘောဖေး ဘာလို့လဲကွာ လှုပ်ရှားဖို့ကျွန်တော်ရောက်ပြီဗျကျုပ်ရွာဦးစီတော်လိုက်သွားပြီးတော့ဘောင်းရွှေနဲ့တွေ့လာတယ် ရှော့မကြီးအချိန်ကြီးကောင်းရင်လားဗျာပလိတ်တွေတော်တော်နှိမ့်ဆက်တာလား ပရိတ်တွေနှိမ့်ဆက်တာခံရမြဲဘောင်းရွှေကျမ်းပါပါတယ်ဗျသူ့ကိုတင်ရပေးတော့မှာလေရဟမျိုးကောက်ကိုပို့ပြီးတော့ကျိုးပေးတတ်တော့မှာသူကိုယ်တိုင်ကျုပ်ကိုပြော ဒါသတင်းကောင်းပဲဗျာအခုလိုလာပြီးတော့သတင်းပေးရကျေးဇူးတင်တယ်ဗျာ ကိုအောင်ဖေးရှော့မကြီးကိုကြိုးပေးတတ်မှာတရင်ကောင်းလားဗျာကိုအောင်ဖေးမဟုတ်သေးဘူးနော် သေမင်းပေးတာပဲကွာအခုချက်ချင်းတတ်တာမှမဟုတ်တာကျိုးမိန်ပေးပြီးတော့ထောင်ပြောင်းနေဆိုတာငါတို့တော့သတင်းကောင်းပဲကွာငါအဲ့ဒီချိန်ကိုစောင့်နေတာ ဂျာရဲကတနက်ကောင်းကောင်းပြက်နေပြီပေါ့ဗျာ ကောင်းတာပေါ့ကွာမင်းစူးစမ်းကြိုးနှတ်တော့မှာပါမနေ့ကတိုက်ပွဲကြရင်မင်းမလိုက်ခဲ့လိုက် ဗျာကျုပ်တိုက်ဖို့ဝင်ရမယ် ဟုတ်တယ်မင်းအမနဲ့မင်းရောက်ဖအတွက်မင်းပြန်ပြီးတော့လက်စားချေချင်တယ်ဆိုကွာငါတို့မနေ့ကကိုအောင်ရွှေကိုလမ်းကနေဖြတ်တိုက်ပြီ ဝမ်းသာလိုက်တာဗျာဝမ်းသာလိုက်တာကျုပ်ရောက်ဖားကြီးကိုကဲရတော့မယ်တောင်းဝင်ကြည်ရစေမယ်ဗျာတောင်းဝင်ကြည်ရစေမယ် ခုလိုသတင်းကောင်းလာပြောပြတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာဟိုနောက်လည်းသတင်းထူရင်လာပြောပြပါအောင်နော် စိတ်ချပါဗျသူကတပိရဆိုတော့လက်နဲ့ကင်ပြီးတိုင်ဝန်းမနိုင်ပါနဲ့ကျန်သမားသတင်းကိုတော့ဘောင်းရွှေတို့ရှိရအောင်ပို့ပြီး ကဲဗျာဟိုချွေးစားတော့ပြပါမယ်နော်